ได้ပါတယ်ခင်ဗျာဟုတ်ပါတယ်ကဲဒီတပွဲကတော့ gain number 2ဖြစ်တဲ့ပကွီတိုပွဲပါပဲဆိုတော့ပကွီတိုကဒီ M2 မှာတော့နောက်ကနပြောလို့ပဲ Ace ကနော်တို့ Champion တွေမှာရတာဆိုတော့ကလေဖက်ကနော်ဒီနေနေရှင်ပြီးတော့ထိုးဖို့တွေပါဒါပေမဲ့အဲတော့ကျတော့ဒီနော်တို့ attack attacking တစ်ခုတိုင်းမှာအောက်က stat တက်တာပေါ့နော်ဒါပေမဲ့ဒီကတော့ spare နည်းနည်းချင်းဝါရီ reverse စီလောက်ထားရကြရမှာတော့ရှိတယ်ဆိုတော့ဆက်လက်ပြီးတော့ကြည့်ရမှာပဲနော်တို့ကိုဒီကတော့နော်အ short ပေးလိုက်မလားအဲ့တော့ဆောက်တော့ကြည့်ရမယ်ပေါ့နော်အဲ့တော့အားလုံးပဲကျွန်တော်တို့ပွဲလေးကိုလည်းပြန်ပြန်ဆက်ဆက်ပြန်ပြီးတော့စပေးလိုက်တဲ့အတွက်ကြောင့်လို့ live player နေပြီးတော့မထွက်ဝါပါတယ်ရှင်သက်ရှူမိုးပွဲထပ်မံပြီးတော့ကျွန်တော်တို့စောက်ပြီးကြည့်ပေးကြပါဦးခင်ဗျာလောလောဆယ်တော့ Pacquiao versus Pacquiao Ace နဲ့ Dino ရဲ့ရှင်ပြိုင်မှုပဲရှိပါတယ် Versus 3မှာ game 1 Ace နိုင်ထားတယ် game number 2မှာရောဘာလို့ဆက်ပြီးတော့ဖြစ်သွားမလဲဒီဘက်ကနေပြီးတော့နိုင်ပြီး game number 3 ထိသွားမလားဆိုတော့လေကျွန်တော်တို့ဒါစိတ်တော့ဝင်စားတယ်ဗျ game 3 ထိတော့သွားကျင်တယ်ကွာ fan you တကယ်ကြည့်ကျင်တာ fan you တကယ်ဆော့တာကြည့်ကျင်တာအဲ့တော့တို့တို့ဒီဘက်ကအားပေးမလို့ရမယ်ဆိုတော့ okay good တကယ်ရိုက်ပြမလို့တော့ကြည့်ရမယ် ace နေနေတို့တို့ဒီမှာနောက်က free weight လာပြီးတော့ရှင်းနေနောက်က jet defy နေပြန်ထိုးပြီးရှီးတက်နေတဲ့ဂျားထဲမှာမှတော်တော်လေးတော့သွေးနေနေခဲ့ပြီ red line ပြန်ပွင့်မှုတဲ့ stat ခဏလေးပဲဗျာတော့ဘာမှတော့မလုပ်သွားခဲ့ဘူးဆိုရင်တော့ oh တန်းပြီးတော့ထိုးထားသေးတယ် oh oh ဒီပြန်ပြီးတော့ထိုးချက်ဒီရာလဲနားတယ်ဗျာရီကောတော့ထောင်းလိုက်ရပြီတဲ့ Ace နဲ့တော့ပတ်ပြီးထိုးလိုက်ပြီပဲမရဘူးတာဝါဒဲမိန်နဲ့ဒီပြန်ပြီးတော့ဖေးလိုက်ရပြီဗျာကိုဒီက surprise တိုက်လိုက်တာဘက်ကရော့ rarity တောက်ဆိုပြီးအားပြေခိုင်းလိုက်တယ်ရှော့အမှမဲ့တို့ထပ်ပြီးကြည့်မှာက Ace က level 4 knock strike အရင်ရောက်သွားမယ်တော့ထင်တယ်အဲ့တော့ဒီဘဲမှလည်းကိုဒီကတိတ်မသားရဘူးเนาะ Fanny စောဖို့ကံမပါဘူးလားတော့မသိဘူးဗျာသိလားအဲ့တော့လောလောဆယ်မှာတော့ Hero K တကောင်တော့စပြီးတော့ပဲ Ace Back ကနေပြီးတော့ဒီတစ်ချိန်မှာတော့ပိုင်ဆက်ထားပါတယ်။ဟောဒါကြည့်ရမယ်ဆိုလို့ရှိရင်ခုနကတော့ Hero K ပြန်ရအောင်ဒီအနေနဲ့ကလည်းသူဝင်ယူတာပဲ။ဒါပေမဲ့ Tower Damage ရှိတယ်။ Pacquiao ဆိုတော့ဟို Scale 1 Toll and Sheet တက်တာတွေပါတယ်ရှိရပေါ့နော်။ဟုတ်တယ်။ဒီဘက်မှာ Ace နေတယ်ပြန်ပြီးတော့ Hero K ရှာသွားတာပဲဖြစ်ပါတယ်။အဲ့မှာတော့ Okay ပြန်တော့ထိုးထားတယ် Red Line အပြည့်နဲ့ပဲဗျာပေါ့နော်။နောက်ထပ်တော့ဆက်ပြီးကြည့်မယ်ဆိုရင် Okay Knockout Strike ကရသွားပြီ။အထဲထိလိုက်တင်ထားတယ်ကိုဒီတော်တော်လေးတော့ခံနေရတယ်။ဘာသူမှ Knockout Strike ကရှိတယ်ဗျာ။ပြန်လုံးပါပဲ။ဆိုတော့ Red Line အပြည့်နဲ့လှမ်းပြီးတင်တယ် Ace ဟာ why ဆိုပေမဲ့လည်းမကြသွားခဲ့ပြန်ပါဘူးဗျာ။ဟောနည်းနည်းလေး lower chest လေး damage lower chest လေးပေါ့နော်။ရှီသွားတယ်လို့ပဲပြောရမှာပဲဗျာ။ Okay အဲ့တော့လုံးလုံးစေအနေထားရတော့ဘာပဲပြောဒီပွဲစဉ်မှာတော့ဒါ Hero K တကောင် Ace နဲ့စပြီးတော့ရှာထားတယ်ဆိုပေမဲ့ရှေ့ပွဲမှာဆိုလို့ရှိရင်လေကျွန်တော်တို့ဘာပဲပြောသိတဲ့အတိုင်းပဲ Hero K ဘသူပဲရ။နောက်ပိုင်းကျမှကျွန်တော်တို့အဆုံးအဖြတ်ဆိုတာပေးမှာ။တော့စောင့်တော့ကြည့်ရမယ်။2မိနစ်ပဲရှိတော့လည်းတော့ဆောပါသေးတယ်။ဟုတ်ပါတယ်။ဆိုတော့ Okay tomorrow ဆက်လက်ပြီးတော့ကြည့်ရမှာပဲဒီ Okay ဗျာလမ်းပြီးတော့တင်လာတယ် Jet Defend ကြီးကြားထဲမှာတော့ Okay နောက်ကျတော့လမ်းလမ်းပြီးတော့ထိုးခံနေရတယ်။နောက်တော့နာတဲ့အဲ့တော့နောက်ဝက်ပါညာ300လောက်တိတော့တို့ Ace ကစားတိုက်ဒါဒီလိုကြီးတကောင်စတင်ပြီးရထားတာကြောင့်လေပါတယ်ပေါ့နော်ကြည့်ရအောင်ပါပဲโอเคအဲ့တော့ဒီနေထားတော့ Ace ကပြန်ချောင်းနေတယ်ချောင်းနေပြီနောက်တစ်ချက်နောက်တစ်ချက်ပါအမထပ်ပြီးတော့ဟီရိုကေးတကောင်ရရှိသွားရတယ်ပဲ2-0ဆိုရဲကျွန်တော်တို့ reset လေးနဲ့ပဲဘိုးရှိတွေတော့ကျွန်တော်တို့5 and 9နဲ့ဝင်ချိုးနေပြီဖြစ်ပါတယ်ခင်ဗျာအော်ထိုးချက်တွေရောတကယ်နန်ရိုးတွေကြီးပဲရောင်းရင်အီစိမ့်နေတာပဲဆိုတော့ကိုဒီအနေနဲ့လေဒီညမှာတို့ထားအောင်ထားနိုင်ပါမလားတို့ကြည့်တော့ကြည့်ရမယ် item buy နဲ့နှုတ်ဝတ်မှာကသွားကွာပါပြီဗျာဆိုတော့ဘိုးရှိပါအကုန်ပြုတ်ပါပြီเนาะရရလို့စားပါပဲဆိုတော့ဆက်လက်ပြီးတော့တို့ကြည့်အောင်ပါပဲဗျာ3မိနစ်မှာဘိုးရှိအကုန်သွားပြီတော့ဖမ်းမကွာနိုင်တယ်တွေ့တာနဲ့ပြင်းထိုးမြင်းချင်းထိုးဆိုတဲ့တောင်းပါဘိုးဘက်ကတော့ဒီပြန်ပြီးတော့ပဲနည်းနည်းတော့သူ့အနေနဲ့ forward တော့လှူထားပါသေးတယ်တော့ဒီဘက်က ace ပါကြတော့တည့်ရတိုင်းပဲ go by နည်းနည်းပို့ပြီးတော့အားသာနေတယ်ဆိုပေမဲ့ဒီရဲ့ပြန်ပြီးထိုးတဲ့ပင့်လက်သီးလေးတွေကလည်းသူ့အနေနဲ့သူတို့ damage တော့ပါတယ်ဗျ okay ခုနကတော့လို့ပြောသူအမားလေးမလုပ်ခွင့်လို့ flick ကတောက်တစ်ချက်ကြားရမှာတော့ di go oh my god ဟာဒီနေနဲ့ဒီချိန်မှာနည်းနည်း spare သုံးတာလေးတောင်းပြီးတော့တို့လွှဲနေရမျိုးကြီးတို့တွေ့ရတယ်ဗောနော်တပကတော့ ace ကတို့နည်းအလင်းမှာနည်းနည်းမှာတို့ရှောင်ပြရတယ်အရှောင်တိတ်ချက်စီချိန်ကြားထဲမှာတော့ hero key နောက်ထပ်တစ်ခေါင်ထပ်ပြီးတော့ပေးလိုက်ရပြီဖြစ်ပါတယ် ace ကသူရှောင်ပြရတာလေးကောင်းတာလေးပါတယ်ဗောနော်ဒီချိုးတာလေးကဘာပြော flicker နဲ့ဝင်ထိုးတာထီတော့ထီကောင်းထိနိုင်တယ် ace ပြန်ပြီးတော့ရှောင်ပြရတာလေးကလည်းမိုက်တယ်လို့တော့ပြောရမှာပဲတော့ဒီပွဲက4မိနစ်ပဲရှိသေးတယ် hero key က3កောင်လောက်ထိရတယ်3កောင် so hero key 5កောင်အဲ့လိုမျိုးရပြီးတော့ပြက်သွားမလားမသိဘူးပေါ့နော်ဒါပေမဲ့လည်းစောင့်တော့ကြည့်ရမယ်ဗျဒီချိန်တွေမျိုးမှာဆိုလို့ရှိရင်အေးစ်နဲ့ first idea blood and age ကိုတော့ပြီးသွားပြီဗျဒီဘက်မှာလည်းကျွန်တော်ဒီနေနဲ့ပြန်ပြီးတော့ iron pick နေတယ်ဆိုတော့ idea ကြီးကြီးမားမားရေလို့တော့သူ့မှာဘေးရမျိုးတော့မရှိသေးဘူးတော့ go by မှာလည်းနည်းနည်းလေး 1k လောက်ကသွားပြီးတော့ကွာနေတယ်ဗျကွာနေလာမျိုးတော့တော့မြင်တွေ့နေရတယ်ပေါ့နော်ဆိုတော့ okay အော်ဒီတော့ဘာဆက်လို့မလဲမတော်တော့9မိနစ်တော့မပြည့်သေးဘူးတော့ 3d ဆက်ပြီးကြည့်ရမယ်ပေါ်လိမ်းမှာကဒီရှိတော့တော့ရိတ်ရောက်မြင်ရမလား It's more easy ပဲသူ့ဘက်သူစားမယ်အာရှင်းပြောရင်သူ့ရဲ့ damage တစ်ခုပေါ့နော်လုံးဝယူကြည့်ရတဲ့ damage တစ်ခုရောက်မှာပဲသူပြန်ထိုးတော့မယ်တော့ထင်တယ်ဗျ
ပွဲပွဲကတော့9မိနစ်ဖြစ်သွားပြီ Hero K ကြောင့် 3-0 ပြ Ace Back ကိုကျွန်တော်တိတိတတ်တာနေတာဒါပေမဲ့လေဒါဒီရဲ့အမအသေးလေးတွေရနေပြီးတော့ကျွန်တော်တို့ Ace ကယာရတာလို့ပြောလို့ရတယ်ဘာလို့ Tower Ready ဝင်ပြီးတော့ Battle Side နဲ့ပိုင်မှာဒီတစ်ခေါက်မှာတော့သူ့ရဲ့စပယ်ကတော်တော်လေးတိကျတယ်ဗျဒါပေမဲ့နည်းနည်းလေးတော့ damage လိုနေသေးတယ်အသူအနေနဲ့ဘလို့တစ်ဖက်က ace ကလည်းပို့ပြီးတော့ဒီ spare band တွေပါတွေလည်းရနေတယ်အတွက်ကြောင့်မလို့တော့အိမ်ပြန်စရာမလိုဘူးအဲ bag တွေပါတွေအဲ့လိုနည်းနည်းလေး crit လေးတွေဖတ်ပြီးတော့စားလိုက်မယ်ဆိုရင်တော့ပြန်ပြီးတော့ပြန်တော့ဝါပါဗျဟုတ်ပါတယ်ဆိုတော့ run line အပြည့်နေပဲတစ်ဖက်ကတော့ဒီနေ့နဲ့ hand strike ထပ်ပြီးတော့သုံးလိုက်ပြီပဲဖြစ်ပါတယ်ဆိုတော့သူရဲ့ neuro item တစ်ချောင်းမလို့ damage နဲ့ထပ်ဖို့ထပ်ပြီးတော့လာမယ့်နေရာမှာရှိတယ်ဆိုတော့အဲ့ hand strike နဲ့ဘက်က blade ace ကိုဖောက်ဖို့ထိုးဖို့ဆိုတာအော်ဘလောက်ဒီအောင်မှတို့မိုက်မလဲဆိုတော့ကြည့်ရအောင်မယ်။နောက်ဝက်ကအိုးမိုင်ဂေါ9မိနစ်နဲ့1200နော်။ဖမ်းမင်းဂေါတော့တို့ရန်ကြီးဖမ်းမင်းမိုင်မှာသွားရှင်လို့တော့မလွယ်ပါဘူးဗျာနော်။ဟုတ်ပါတယ်နော်။ဖမ်းမင်းဂေါဆိုတဲ့အတိုင်းပဲတောက်လျှောက်သူ့အနေနဲ့ဖမ်းမင်းစပေးတောက်လျှောက်ရှာတာတွေ။ Okay အဲ့တော့ age အနေနဲ့ level 8ချော်လာပါပြီ။ဒီဘက်မှာလည်းဒီအနေနဲ့ level 7လောက်ကြော်ကြော်လေးတော့ရှိရ level 8နောက်တော့ရောက်တော့မယ်ဗျာ။အော်ပြေးထိုးဖို့စူးစမ်းနေတဲ့ဒီ knock out strike တွေ jab တွေကလည်းသူ့အနေနဲ့သူ damage တော့ပါတယ်ဗျာ။ဘာလို့ပါလဲ။တော့မပြေဘူး။ဘိုင်းဝဲဆိုတာဓာမအစစ် right ပြေးဒီပြေးဒီမရှိဘူး။တွေးတာနဲ့တွေးတဲ့နေရာမှာပြေးပြီးတော့ကျုံးပါပဲ။အော်မျက်နှာချင်းဆိုင်လို့မရတယ်တို့။အနေသားမျိုးတွေပေါ့နော်။တောက်လျှောက်ဆိုလို့တို့မြင်တာနဲ့ထိုးတို့အော်ဘယ်လိုပြောမလဲ။တို့ဒီအညိုးတွေပေါ့နော်တို့ကြက်ပေါင်တစ်ကောင်ရဲ့အညိုးတွေကတော့ဒီမှာတော်တော်မြင်နေရပြီ။တောက်လျှောက်ဆိုလို့ချနေရင်းနေပဲ။6မိနစ်ခွဲလောက်တိရောက်ရှိလာပြီ။အဓိက Ace က Hero King နှစ်ကောင်ထက်ရှာလိုက်မယ်ဆိုရင်တော့နိုင်ပြီ။ဘို့ဘို့ထက်ဆောင်ပြီးတော့ damage တစ်ခုနဲ့ဒီဖြတ်နိုင်ပြီးတော့ tower နှစ်တိုင်ကျိုးပိုင်လေးအဲ့ဒါတိုင်းနေ။ကဲတော့အားလုံးပဲ game နဲ့ပဲ 3D သွားကြည့်နေဆိုရင်တော့လုံးဝ game 3 game 3ဆိုပြီး comment လေးတွေမှာရိုက်ပေးသွားပြီဟလား။လောလောဆယ်မှာတော့ကျွန်တော် game 3ရောက်ရင် fan ဆိုတဲ့ hero ကိုတော့ကြည့်ရမှာပဲ။နော်လောလောဆယ်မှာတော့ကျွန်တော်တို့ဒါ Ace က3កងတော့မှရတာတယ်နောက်ထပ်ကျွန်တော်တို့ဒါ second item Valifu raw ပြီးွားခဲ့ပြီဆိုတော့သူ့ရဲ့ farming 9000ကျော်ကျော်လောက်တိကိုပိုင်ဆိုင်တာပါအေးအေးအမန် position ကတော့ပြီးတော့ကျုံနေတာ flick ကတော့သုံးသားခဲ့ပြီဒီနေ့ run line အပြင်ပြန်ပြီးတင်လိုက်တယ်နော် rapper ကိုဘောပြန်ပြီးလဲစားနေတဲ့အချိန်မှာနော် is get throw ချက်ကြမှာ hero king 4កងတိတိကိုတို့ပေးလိုက်ခဲ့ရပြီဖြစ်ပါတယ်ခင်ဗျာအဲ့တော့လောလောဆယ်နေသားလေးရတော့ tower ဝင်ချိုးလို့တော့မရသေးဘူးဗျပွဲ7မိနစ်ပြည့်မှကျွန်တော် tower ကိုစပြီးတော့ချိုးလို့ရမှာဆိုတော့ဒါအေးနေတဲ့တော့လိမ့်ကျော်ပြီးတော့ creep ဖြတ်ပြီးတော့ရှင်းသားတယ်အဲ့အချိန်မှာတော့သူ့ဘက်ကတက်လာတဲ့ creep တွေကတော့ဒီဘက်ကမိကနေပြီးတော့ fast star ball စပြီးတော့ပဲချိုးနေပြီပဲဖြစ်ပါတယ်တော့ပွဲကတော့ကျွန်တော်တို့ quarter minute ဖြစ်နေတဲ့အနေထားမှာ hero king 4កងလောက်ទីကို ace နဲ့ fine side နဲ့နောက်တစ်ခေါက်တာရမယ်ဆိုရင် 2-0 နဲ့ ace ကဒီ by one tournament ကြီး challenge မှာသူကနိုင်ရရှိသွားတော့ပါဗျာလုံးဝတော့တို့တင်းဒီမမာတွေကလည်းတော်တော်လေးကြမ်းပြီးတော့အနိုင်ရရှိခဲ့တာတို့ coast a ဆိုရင်ကိုရင်ကလည်းတို့အနိုင်ရရှိသွားမယ်ဆိုရင်တော့တကယ်တို့မိုက်သွားမယ်တို့တင်းအေးချွတ်သွားပြီပေါ့နော်ကဲဆက်ပြီးတော့တို့ကြည့်ရမယ်ဒီမတော့ဂျောင်းနေဂျင်းနေမတော့ထိုးခံနေရပြီတော်ရီဟီးရိုကင်း9កងပြေးသွားရင်တို့ရှုံးမှတည်တဲ့တော့တို့ပြန်လဲမထိုးဘူးဗျနောက်ကြောင်းမဲတို့ပြန်လဲပြေးသွားခဲ့ပြီဖြစ်ပါတယ်โอเคအဲ့တော့ a အစ်တွေတကယ်ဟိုချွေးနေတာဗျာနော် level 11လောက်ထိလည်းရောက်နေခဲ့သလိုhp ရဲ့ layer တယောက်ဖြစ်တဲ့ d ကိုတော့ပါ तू ကဘယ်လိုပြောမလဲဒီဘွဲမှာလုံးဝအသာကြီးရအောင်ကစားနေလို့တော့ပြောလို့ရပါတယ်။ကဲအဲ့တော့ဟိုဘက်မှာတော့ကျွန်တော်ဒီအင်းနဲ့ပြန်ချဖို့တော့ကအိုင်နယ်လေးနည်းနည်းလေးတော့လူတော့ဒူတယ်ဗျ။တာဝါကတော့မင်းပါလေကျွန်တော်တို့လုံးဝတော့ဖေးထားပြီးပါပြီ။နောက်မှာ s s ထိုးချက်တွေကြားထဲမှာဒီကတော့ free ကိုပဲဦးစားပေးပြီးတော့အကောင်းဆုံးဖြည့်ရှင်းလိုက်တယ်။အဲ့မှာလည်း तू record ပြန်ပြီးတော့ထောက်လို့ရပါပွဲ7မိနစ်မှာတိုင်ငယ်မှာ record ထောက်တာလေးကပြဿနာမရှိဘူး။7မိနစ်ကျော်သွားပြီးမှ record ထောက်ရင်ကျွန်တော်တာဝါချိုးခံရမယ်ဆိုတော့ကောင်းကောင်းကြီးတိတယ်ဒီနေနေရတော့သူ record ထောက်ပြီးချစ်ချစ်ပြန်ထွက်လာပါပြီပြန်သွားခဲ့ပြီဒါပေမဲ့ပြန်တော့လာမှာတော့ ace ကစောင့်တော့ထိုးမှာပဲ knock out strike damage ကတော့တော်တော်များတယ်ဘယ်လိုင်းကလည်းပြည့်တယ်ဒီ type တင်မလား knock out ပြန်တင်တဲ့ shield တွေကြားထဲမှာတော့တက်နေသေးပဲ damage တွေတော့ထိုးလို့မပေါက်တာဗျာဘုဘကကျွန်တော် ace ကနည်းနည်းလေး bladder a နဲ့ဆိုတော့လေသွေး license plate တွေပါကြီးပြန်ပြီးတော့ရနေတယ်ပြည့်ပြီးပါလေနည်းနည်းလေးဟိုဘယ်လိုပြော item လေးကဒုံနေတယ်လို့ပြောလို့ရတယ်ပေါ့နော် first item header strike တချောင်းပြီးရတဲ့ဆိုပေမဲ့လုံလောက်တဲ့ damage တစ်ခုတော့အဲ့ဒါပေးဆွဲနိုင်တာပြီးတော့ကျွန်တော်တို့မတွေ့ရသေးဘူး okay ချက်တော့စောင့်ကြည့်ရမယ် ace ဒီဘက်မှာပုံနေသေးတယ်ပြေးထိုးပါ oh my god နောက်တစ်ချက်ဒီပြန်ထိုးဖို့ကြိုးစားနေပြီပဲလေနောက်ပါအန်စိုးနေပါပါ oh why နေပဲ okay ကဲနေမထိုးပါလေကျွန်တော်တို့ ace နေတယ်ပဲ hero king 9កងအသာကြီးတဲ့ထပ်မှန်ပြီးတော့အနိုင်ရရှိွားခဲ့ပြီပဲဖြစ်ပါတယ်ကဲဒီ ace ကတော့လုံးဝကျွန်တော်တို့ player တွေအကုန်လုံးကတော့အသာကြီးနဲ့စော့ပြသွားရင်အော်မတင်မထားရ Razor တစ်ခုဖြစ်တဲ့ထူးစီးဗျာဟုတ်တယ်ဟုတ်အဲ့တော့